စိတ်တောကကိုဖယ်ရှားခြင်းလောကလူတွေဟာတောကဖြစ်เสียတွေမဖြစ်ခင်ကလည်းကြိုတင်ပြီးတော့စိတ်တောကဖြစ်ကြတယ်ဖြစ်လာတဲ့အခါမှာလည်းပဲစိတ်တောကနဲ့ထွက်ပေါက်မရအောင်ဖြစ်နေတတ်ကြလူတွေဘာကြောင့်ပူပန်စိတ်တွေဖြစ်နေကြသလဲလို့ဆိုရင်ပျက်စီးဆုံးရှုံးမှုနဲ့ကြုံတွေ့တော့မဲ့အခါမျိုးသို့မဟုတ်ကြုံတွေ့နေတဲ့အခါမျိုးမှာထိုကြုံတွေ့ခြင်းကြောင့်စိတ်သောကဖြစ်ကြတာအဲ့ဒီစိတ်သောကထွက်ပေါက်ရအောင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေမှာရှင်းလင်းဖော်ပြထားတာဖြစ်တယ်။ဒါကြောင့်မို့လူတိုင်းဆိုတာသောကနဲ့မကင်းနိုင်ကြဘူး။သောကဖြစ်လာလို့ရှိရင်မြည်တို့မြည်ပုံထိုသောကလွတ်မြောက်အောင်ကြိုးစားအထောက်နိုင်တယ်ဆိုတဲ့ဤစနစ်ကိုသိရှိနားလည်ထားဖို့လိုတယ်။လူတွေရဲ့စိတ်ဟာစိတ်လှုပ်ရှားမှုရှိတယ်လို့ပူပန်မှုတွေလည်းရှိတတ်တယ်ပေါ့လူတစ်ခုပူမှုရတဲ့ဆယ်ကလေးဆိုတဲ့အဆိုတိုင်းပဲလူတွေဟာစိတ်ပူလောင်မှုနဲ့နေထိုင်ကြတာဖြစ်လို့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာထိုပူလောင်မှုတွေကိုသက်သာပြီးနောက်ဆုံးမှလုံးဝကျော်လွှားနိုင်တဲ့အစဉ်မျိုးရောက်သည့်ထိအောင်ဟောကြားဆုံးမခဲ့တာထင်ရှားတယ်မြတ်စွာဘုရားဟောတဲ့တရားတော်တွေထဲမှာတောကပရိဒေဝနံသမတိကမာယပူပန်တောကစိတ်တောကတွေလွန်မြောက်ဖို့အတွက်စိတ်တောကမထိန်နိုင်လို့မိုးကြွေးရတဲ့ပင်မဆင်းရဲမှုတွေကိုလွန်မြောက်နိုင်ဖို့အတွက်တခုတည်းသောနိလန်းဆိုတာကိုမြတ်စွာဘုရားတတိပဋ္ဌာန်သုံးမှာဟောကြားထားတာဖြစ်အဲ့ဒီဤစနစ်ကိုလိုက်နာကျင့်သုံးခြင်းမပြုနိုင်ဘူးဆိုရင်တောကရဲ့ထွက်ပေါက်ကိုရှာတွေ့ကြမှာမဟုတ်ဘူးပေါ့ဒါကြောင့်လူတိုင်းဟာစိတ်ပူတယ်ဆိုတာရှိတယ်စိတ်ပူတယ်စိုးရိမ်တယ်ဆိုတဲ့တောကဆိုတဲ့တရားဟာဘာကြောင့်ဖြစ်တယ်လဲလို့ဆိုရင်အခြေခံအပြင်ပြောမယ်ဆိုရင်ပေမတောသာယတိတောကောချစ်ခင်မှုကိုအကြောင်းပြုပြီးတော့တောကဆိုတာဖြစ်တယ်ကာမတောသာယတိတောကောလူချင်းစရာအာယုံကိုလူချင်းမှုကိုအကြောင်းပြုပြီးစိတ်သောကဖြစ်တယ်တဏှာယဇာယတိသောကောတဏှာကြောင့်လည်းစိတ်သောကဖြစ်တယ်လို့အနိကအကြောင်းတရားတွေကိုမြတ်စွာဘုရားဟောကြားညွှန်ပြခဲ့တာဖြစ်တယ်လူတွေဟာတွေ့တာမှုမကင်းတာအတွက်စိတ်သောကရောက်ကြတယ်အဲ့ဒီရောက်ရှိလာတဲ့စိတ်သောကကိုမြည်တို့မြည်ပုံဖယ်ရှားပြရမယ်ဆိုတဲ့ဤစနစ်ကိုသိအောင်ကြိုးစားခြင်းဟာတရားကိုကျင့်ခြင်းပဲဖြစ်တယ်ပေါ့တရားကိုကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာမှန်ကန်တဲ့အတွေးနဲ့မှန်ကန်တဲ့စိတ်နဲ့သဘောထားတွေဟာများစွာအထောက်အကူပြုတယ်ဧတောကဆိုတာဖြစ်တဲ့အခါမှာဘာကြောင့်ဖြစ်တုံးဆိုလို့ရှိရင်ဗျာတနာတရား၅ပါးဆိုတဲ့ပျက်စီးဆုံးရှုံးမှုနဲ့ကြုံတော့မဲ့အနေထားကြုံမှာကိုကြောက်ရွံ့ပြီးတော့လဲတောကဖြစ်တယ်မကြုံသေးခင်ကြုံမှာတွေးပြီးတော့လဲစိတ်ပူတတ်တယ်ကြုံနေတဲ့အခါမှာလည်းပဲစိတ်ပူတတ်တယ်ကြုံပြီးသွားတဲ့နောက်မှာလည်းပဲစိတ်ပူလောင်တတ်တယ်ပေါ့အဲ့ဒီစိတ်ပူမှုတောကတွေဟာဆင်ញင်တုံတရားနဲ့ဖယ်ရှားပြစ်လို့လည်းရနိုင်တယ်ပေါ့မြတ်စွာဘုရားမပွင့်ခင်ကပညာရှိသူတော်ကောင်းတွေဟာတောကကိုဖယ်ရှားတဲ့နည်းနဲ့ရှင်တဲ့ပူလောင်မှုတွေကိုရှင်းပြနိုင်ခဲ့ကြတယ်သို့တော့တခဏမြတာတောကကိုရှင်းနိုင်ကြတော့လေထာဝရစိတ်แท้ကနေရှင်းထုတ်နိုင်ခြင်းမရှိဘူးထာဝရရှင်းထုတ်နိုင်တဲ့ဤစနစ်ကိုမြတ်စွာဘုရားပွင့်မှသာဟောကြားဆုံးမှသိရတာဖြစ်တယ်ပေါ့ပညာရှိသူတော်ကောင်းတွေဟာတောကဖြစ်เสียနဲ့ကြုံလာလို့ရှိရင်မှန်ကန်တဲ့အတွေးနဲ့စဉ်းစားဆင်ခြင်ပြီးတောကကိုရှင်းကြတာဖြစ်တယ်အထူးသဖြင့်တောကဖြစ်တယ်ဆိုတာ
ပြဿနာတရားနဲ့ကြုံတွေ့တော့မယ်ဆိုတဲ့အချိန်အခါရဲ့ပြဿနာတရားနဲ့ကြုံတွေ့နေပြီဆိုတဲ့အခါမှာရဲ့စိတ်သောကဖြစ်ကြစိတ်ပူလောင်မှုတွေဆိုရင်စိတ်တွေဖြစ်ကြအဲ့တော့ပြဿနာတရား၅ပါးဆိုတာဘာကိုပြောတာလဲပြဿနာဆိုတာပျက်စီးဆုံးရှုံးခြင်းပျက်စီးဆုံးရှုံးမှုဆိုတာနံပါတ်1ကညာတိပြဿနာမိမိအာကိုမြတ်လို့ရတဲ့ဆွေတွေမျိုးတွေတဲကပျက်စီးဆုံးရှုံးသွားမှုညာတိပြဿနာဆွေတွေမျိုးတွေပျက်စီးဆုံးရှုံးမှုဒီလိုဆွေမျိုးသားချင်းတွေပျက်စီးဆုံးရှုံးမှုများဟာလောကမှာရှိတဲ့လူတိုင်းကြုံရမယ့်အနေအထားတစ်ခုပဲရှိထို့သောကြုံလာပြီဆိုလို့ရှိရင်စိတ်သောကကိုထိန်းချုပ်နိုင်ဖို့ဘုရားမအရေးကြီးဒီရသော်ဗျာမပွင့်ခင်မှာဆိုရင်တော့စိတ်သောကကိုထိန်းချုပ်တာဟာမှန်ကန်တဲ့အတွေးနဲ့ထိန်းချုပ်လို့ရတယ်ရသော်ဗျာကိုရောတိုင်းဒီပင်လေညာတိပြဿနာဆိုတာနဲ့ကြုံတွေ့ခဲ့ရဘူးလေပေါ့မဟာနာမင်းကြီးရဲ့သမီးကနေမွေးဖွားတဲ့ကောသလမင်းကြီးနဲ့ဝါသဝခတ္တိယတို့ကမွေးဖွားလာတဲ့ဝိတတုပမင်းသားဆိုတာရှိတယ်ဝိတတုပမင်းသားဟာကောတာတက္ကတိုင်းကပိလဝကိုသွားရောက်လဲပတ်တဲ့အချိန်မှာသူ့ပေါ်မှာဆက်ဆံမှုတွေနဲ့ပတ်သက်ပြီးတော့မကြေမနက်ဖြစ်လာသူရဲ့မကြေမနက်ရန်ညိုးဟာဗုဒ္ဓမကြီးမားလို့တာဂဝေမင်းတွေကိုရန်ရှာပြီးမျိုးတုံးအောင်တပ်ပစ်ဖို့စိတ်ထဲမှာစွဲနေတဲ့ပုဂ္ဂိုလ်တူရသော်ဗျာလည်းတက်တော်80အရွယ်ရောက်ပြီးကောသလမင်းကြီးလည်းတက်တော်80အရွယ်ရောက်တဲ့အချိန်မေရာလုပဆိုတဲ့ဏိကုံးမှာရသော်ဗျာတရင်သုံးနေတဲ့အချိန်ကောသလမင်းကြီးလာရောက်တွေ့ဆုံပြီးဖျားနဲ့စကားပြောနေတော့ဒီကကာလဆိုတဲ့စစ်သူကြီးကဥဆောင်ပြီးတော့ဘုရင်ကြီးကိုအာဏာသိမ်းလိုက်တယ်ပေါ့အဲ့ဒီခေတ်အာဏာသိမ်းပြီးမင်းသားဝိတတုပကိုနမ်းမြောက်လိုက်တယ်အဲ့ဒီအချိန်မှာဝိတတုပသူ့ရဲ့ရန်ညိုးတွေကလေးစားခြေဖို့တာယွေမင်းတွေကိုမျိုးတုံတပ်ဖြတ်မှုလုပ်ဖို့ကြိုးစားလာအဲ့ဒီလိုကြိုးစားတဲ့အခါမြတ်စွာဘုရားကနှစ်ကြိမ်တိုင်ကြွပြီးတော့ပရိယေနဲ့မြတ်စွာဘုရားဆွေတွေမျိုးတွေကာကွယ်ပေးတော်မူခဲ့သို့တော့တာဂဝေမင်းသားတွေတာဂဝေလူမျိုးတွေကလည်းတစ်ချိန်တော့ကစုပေါင်းပြီးတော့မကောင်းမှုအကုသိုလ်တွေလုပ်ခဲ့တာဖြစ်တယ်အဲ့ဒီအကုသိုလ်ကံရဲ့အကျိုးကိုတော့မြတ်စွာဘုရားကိုယ်တိုင်ကလည်းတားဖို့မဖြစ်နိုင်ဘူးဒါကြောင့်မို့မြတ်စွာဘုရားဥပိ္ပခာရှုလိုက်ဒီအချိန်မှာဝိတတုပဆိုတဲ့ကောသလမင်းဟာတာဂဝေတို့ရဲ့တက္ကတိုင်းကိုဝင်ရောက်ချူးကျော်တိုက်ခိုက်ပြီးတော့တာဂဝေနေမျိုးတုံးအောင်တပ်ပစ်ခဲ့တယ်မြတ်စွာဘုရားတက်တော်ရှင်ရှားရှိနေတဲ့အချိန်တာဂဝေမင်းကြီးအများပြားလာတဲ့တာဂဝေမင်းကြီးဟာဝိတတုပရဲ့ကျူးကျော်စစ်မှာတပ်ပွဲအသက်ခံရတာဖြစ်တယ်ပေါ့အဲ့ဒီလိုအသက်ခံရတာဟာတာမန်ပုဂ္ဂိုလ်တွေဆိုရင်ညာတိပြဿနာလို့ခေါ်တယ်ဆွေတွေမျိုးတွေရဲ့ပျက်စီးမှုနဲ့ကြုံတဲ့အခါစိတ်သောကတွေဖြစ်ကြတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကတော့ဓမ္မတန်ဝေကလို့ခေါ်လောကကြီးရဲ့သဘာဝကိုဆင်ခြင်သင်စားပြီးသင်္ခါရတွေပေါ်မှာရှက်ရွံ့ခြင်းလို့ဆိုတဲ့ဥတ္တပအတိဉာဏ်ဖြင့်စဉ်းစားဆင်ခြင်ပြီးတော့လောကရဲ့သဘာဝကိုဆင်ခြင်စဉ်းစားပြီးတန်ဝေကဖြစ်တော်မူတာသာရှိတယ်တောကဆိုတာမဖြစ်ခဲ့ဘူးပေါ့လောကလူတွေဟာဆွေနဲ့မျိုးနဲ့နေကြတာဖြစ်တော့မိမိတို့ရဲ့ဆွေမျိုးမိဘအတိုင်းဝိုင်းမှာပျက်စီးဆုံးရှုံးမှုနဲ့ကြုံပြီးဆိုလို့ရှိရင်တောကဖြစ်လာကြတောကကိုမထိန်နိုင်တဲ့အခါမှာပရိဒေဝဆိုတဲ့ငိုယုံမှုတွေဖြစ်ကြတာဒါကညာတိပြဿနာနဲ့ဆုံတဲ့အခါမှာ
တောကဖြစ်တယ်နောက်တစ်ခါဘောကပြဿနာကိုရှာဝေစုဆောင်းထားတဲ့ပစ္စည်းဥစ္စာတွေဟာမီလောင်လို့ပါသွားတာတို့ရေမျောလို့ပါသွားတာတို့မင်းဆိုးရာစာတွေကသိမ်းယူလိုက်တာတို့သခိုးဓမြကလူရဲ့တိုက်ခိုက်သွားတာတို့အမွေခံသားဆိုးသမီးဆိုးတွေကသုံးဖြုံးပြစ်လို့ကုံသွားတာတို့အဲ့ဒီလိုဘောကပြဿနာလို့ခေါ်တယ်ကိုရှာဝေစုဆောင်းထားတဲ့ပစ္စည်းဥစ္စာတွေကုန်းကောက်เสียမရှိတော့အောင်ပျက်စီးမှုနဲ့ကြုံပြီးဆိုလို့ရှိရင်လူတွေဟာစိတ်ပူကြတောကဖြစ်ကြနော်ပစ္စည်းပျက်ကုံဆုံးခြင်းပျက်ဆုံးခြင်းအတွက်တောကတွေဖြစ်ကြတယ်အဲ့ဒီတောကဟာလေလူတွေကိုနှိပ်စက်နေတဲ့အရာဖြစ်လို့ဆင်ញင်တုံတရားဖြစ်ကျော်လွှားဖို့ကြိုးစားမှာဖြစ်တယ်မြတ်စွာဘုရားရဲ့အဆုံးအမတိုင်းဝိပဿနာကျင့်စဉ်ကိုကျင့်ပြီးတတိပဌာန်ကျင့်စဉ်ကိုကျင့်ပြီးတော့ကျော်လွှားနိုင်မယ်ဆိုရင်တော့တောကအောင်လုံးဝလွန်မြောက်သည့်အထိအောင်ကျော်လွှားနိုင်တဲ့အနေအထားမျိုးရတယ်ဆင်ញင်တုံတရားဖြင့်ကျော်လွှားခြင်းဟာတည်င်ကတခဏအားဖြင့်သာလျှင်ကျော်လွှားနိုင်တာဖြစ်တယ်ပေါ့ဟောနောက်တစ်ခုကရောဂပြဿနာကိုယ်ကိုစဉ်းစားကြည့်ယောဂဝေဒနာတွေဖြစ်လာပြီဆိုရင်လူတွေဟာစိတ်ပူကြတယ်တောကဖြစ်ကြမိမိရဲ့မိသားစုတွေကယောဂဖြစ်တာပဲဖြစ်စေမိမိကိုယ်တိုင်ယောဂဝေဒနာဖြစ်တာပဲဖြစ်စေအားလုံးဟာစိတ်ပူတယ်ဆိုတဲ့တောကခံစားကြရတယ်အဲ့ဒီလိုခံစားလာရတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမမှန်ကန်တဲ့အတွေ့အကြုံဖြင့်တောကကိုလျှော့ချလို့ရနိုင်တယ်တောကကိုလျှော့ချဖို့ဤစနစ်တွေကိုလိုက်နာကျင့်သုံးဖို့လိုအပ်တယ်ပေါ့အေးမြတ်စွာဘုရားဟောကြားတဲ့တတိပဌာန်မဲ့ခင်၈ပါးအကျင့်တရားဝိပဿနာတရားကိုကြိုးစားအထောက်ပြီးတော့ပေါ့ရောက်အောင်မြင်သွားမယ်ဆိုရင်တော့ရှင်ထဲကတောကကိုလုံးဝဖယ်ရှားပြစ်နိုင်မှာဖြစ်တယ်တောကဆိုတာစူးညောင်ကြီးပမာရင်ထဲမှာစူးဝင်နေတဲ့မချိတဲ့ခံစားချက်မျိုးဆိုလို့ပေါ့လောကကြီးမှာဒီတယ်မကလူတွေဟာတောကဖြစ်ကြတာတွေအများကြီးပဲအဲ့ဒါနဲ့ပတ်သက်ပြီးတော့အင်္ဂလိပ်ဘာသာနဲ့တီဟိုဆရာတော်ကြီးတစ်ပါးရေးထားတဲ့စာအုပ်ကစိတ်ဝင်စားစရာသူစာအုပ်ရဲ့နာမည်က Why Worry မင်းဘာဖြစ်လို့စိတ်ပူနေတာလဲဘာကြောင့်စိတ်ပူခြင်းရဲ့အကြောင်းဆိုတာရေးထားရင်ဟာစိတ်မပူအောင်ဖြေပြောင်းနည်းတွေကိုရှင်းလင်းဖော်ပြထားတာရှိတယ်။မြတ်စွာဘုရားရဲ့အဆုံးအမထဲမှာ worry လို့ခေါ်တဲ့စိတ်ပူလောင်မှုတွေစိတ်သောကတွေကိုဖယ်ရှားနိုင်တဲ့နည်းစနစ်တွေဟောကြားထားလို့လောကကြီးမှာစိတ်မပူတဲ့လူမျိုးဆိုတာလည်းမရှိဘူးစိတ်မပူတဲ့လူဆိုတာလည်းမရှိဘူးစိတ်ပူစရာမရှိတဲ့ဘဝဆိုတာလည်းမရှိဘူးဒါကြောင့်မလို့ဒီစိတ်ပူစရာတွေကထွက်ပေါက်ဆိုတာကျွတ်တင်ပြီးတော့စဉ်းစားဆင်ခြင်ပြီးစိတ်ပူမှုတွေကိုလျှော့ချဖယ်ရှားပြဖို့ဟာအရေးကြီးတယ်ဒါကြောင့်မို့စိတ်သောကဖယ်ရှားခြင်းဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမတွေမှာထင်ထင်ရှားရှားဟောကြားဆုံးမထားတာရှိပေါ့အဲ့ဒီဟောကြားဆုံးမထားတာတွေကိုနှလုံးသွင်းဆင်ခြင်ခြင်းဖြင့်စိတ်သောကလျှော့ချနိုင်ကြတယ်နောက်ပြဿနာတရားနှစ်ခုကတော့ဘာလို့ဆိုရင်သီလပြဿနာနဲ့ဒိဋ္ဌိပြဿနာကိုချင်းသီလပြက်ပြားသွားတာဟာလဲစိတ်ပူစရာကောင်းတယ်ဒိဋ္ဌိပြဿနာအမြင်တွေပျက်စီးသွားတာမှန်ကန်တဲ့အမြင်တွေပျက်စီးသွားပြီးအယူဝါဒဖောက်ပြန်သွားတာလဲစိတ်ပူစရာကောင်းသို့သောတမ္မာပုထုဇဉ်ပုဂ္ဂိုလ်တွေဟာကိုချင်းသီလပြက်ပြားခြင်းကြောင့်စိတ်ပူတဲ့သူမရှိသလောက်ရှားတယ်အမြင်ဖောက်ပြန်သွားခြင်းကြောင့်မှားယွင်းတဲ့အမြင်ကိုလက်ခံမိခြင်းကြောင့်စိတ်ပူသွားတဲ့ပုဂ္ဂိုလ်ဆိုတာလဲမရှိသလောက်ရှားကြရသောအဖြစ်တာမန်ပုဂ္ဂိုလ်တွေစိတ်ပူနေကြတယ်ဆိုတာဟာညာတိပြဿနာဆွေမျိုးတို့ရဲ့ပျက်စီးမှုဘောဂပြဿနာမိမိပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတို့ရဲ့ပျက်စီးဆုံးရှုံးမှုရောဂပြဿနာယောဂဝေဒနာဖြစ်လို့ပျက်စီးဆုံးရှုံးမှုလို့ဆိုတဲ့ဒီသုံးမျိုးကိုတော့လူတွေဟာရှုချုံမရအောင်ပူလုံးနေဖြစ်ကြပေါ့
အဲ့ဒါလည်းပဲစဉ်းစားဆင်ခြင်ဉာဏ်တရားဖြင့်ဖယ်ရှားပြလို့ရစဉ်းစားရမယ်အချက်တစ်ခုကတော့ညာတိပြဒနာနဲ့ကြုံတွေ့လို့လေအပင်ငရဲကိုမကြနိုင်ဘူးဘောဂပြဒနာကြုံတွေ့ခြင်းကြောင့်လည်းအပင်ငရဲမရောက်ဘူးရောဂပြဒနာကြုံတွေ့ခြင်းကြောင့်လည်းအပင်ငရဲကိုမရောက်ဘူးသို့တော့သီလပြဒနာကြဒီဘဝမှာမတိတာတော့လည်းပဲဤဘဝဤချမ်းမဲမှာဒုက္ခတိအပယ်ဆင်းရဲကိုခံရမှာသိကြတယ်ပေါ့ဒိဋ္ဌိပြဒနာဆိုတာတန်တရားထဲမှာတဝဲလဲလဲနဲ့ဆင်းရဲဒုက္ခတွေကြုံမှုအတွက်သိချဒါကြောင့်သီလပြဒနာဒိဋ္ဌိပြဒနာဟာတဘဝသာဒုက္ခပေးမှာမဟုတ်ဘဲနဲ့ဘဝဆက်တိုင်းဆက်တိုင်းဒုက္ခပေးတဲ့ပျက်စီးမှုဖြစ်သည့်အတွက်ကြောင့်သီလပြဒနာနဲ့ဒိဋ္ဌိပြဒနာဆိုတဲ့နှစ်ခုကိုတော့အရေးကြီးမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ကြအောင်ဖြစ်တယ်ပေါ့အေးပေါ့ယာတိပြဒနာဆိုတာလဲရှောင်လွှဲလို့မရဘူးဘောဂပြဒနာဆိုတာလဲရှောင်လွှဲလို့မရဘူးရောဂပြဒနာဆိုတာလဲရှောင်လွှဲလို့မရဘူးရှောင်လွှဲလို့မရလို့ကြုံတွေ့လာလို့ရှိရင်လေသူတို့ဒီပြဒနာတရား၃ပါးဟာဒီဘဝမှာသာဒုက္ခပေးနိုင်တာဖြစ်တယ်ဒါကြောင့်မို့ဆင်ញဉာဏ်ဖြင့်မိမိရဲ့စိတ်သောကပဲရှာစိတ်သောကဆိုဒီမှာဒေါမနတလို့ခေါ်တဲ့စိတ်ရဲ့ခံစားမှုတစ်မျိုးပဲဖြစ်တယ်အဲဒီစိတ်ရဲ့ခံစားမှုဆိုတဲ့ဒေါမနတဝေဒနာဟာဒေါသဆိုတဲ့တရားနဲ့ရှင်တွဲပြီးတော့ဖြစ်လာဖြစ်တယ်ဒေါသဆိုတဲ့တရားနဲ့ရှင်တွဲဖြစ်လာတဲ့စိတ်ခံစားမှုဟာလူတွေကိုရှင်ထဲမှာပူလောင်နှိပ်စက်တတ်တဲ့သဘောတရားရှိတယ်ပေါ့အဲဒီတော့ရှေးကပညာရှိတွေဟာဘောဂပြဒနာနဲ့ကြုံတွေ့တာတို့ညာတိပြဒနာနဲ့ကြုံတွေ့တာတို့ရောဂပြဒနာနဲ့ကြုံတွေ့တာတို့အဲ့ဒါလို့ကြုံတွေ့လာပြီဆိုလို့ရှိရင်တော့မှန်ကန်တဲ့အတွေးတွေးတော်ဆင်ញင်သုံးသပ်ခြင်းဖြင့်ဒီတောကစိတ်တောကလျှော့ကြတာဖြစ်တယ်ဟောတောကဆိုတာလူတွေကိုယူတတ်သွားစေနိုင်လောက်အောင်ပြင်းထန်တယ်ပဒါစာရီရဲ့တောကဟာအယူတယ်မဘဝကိုရောက်သွားစေတယ်ဟောဒီတောကပဒါစာရီအယူတယ်မဘဝရောက်တယ်လို့ပဲခိတာဂေါရမီရဲ့သားပေါ်သားကလေးတည်ဆုံးသွားသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့တောကဟာလည်းပဲယူတဲ့ဘဝကိုရောက်သွားတာဖြစ်တယ်ဒါကြောင့်မို့လို့တောကကြောင့်ဖြစ်လာတဲ့အယူအနှံဘဝတောကကိုမထိန်နိုင်ဘူးဆိုရင်အယူဘဝမှာဆက်လက်ပြီးတော့နေဖြစ်သွားနိုင်တယ်ပဒါစာရီဆိုတာအလုံးကြားဝကြတဲ့အတိုင်းစင်စင်ရဲရဲတောနဲ့ထဲမှာအားကိုးရမယ်ကိုယ့်ရဲ့ခင်မွန်းတွေကလည်းသိဆုံးတယ်မွေကြိုက်လို့သေးတာသားလေး2ယောက်ကိုလက်ဆွဲပြီးလာရင်ချောင်းတစ်ခုကိုဖြတ်ကူးတဲ့အခါမှာသားငယ်လေးကိုဟိုဘက်ပို့သားကြီးလေးကိုပြန်ခေါ်ဖို့အလားမှာသားငယ်ကလေးကိုစွန့်ချီသွားတယ်သားအကြီးကသူ့ခေါ်တဲ့မှတ်ပြီးရေထဲဆင်းလာမိခင်လှုပ်တဲ့ပုဂ္ဂိုလ်ကရေလေကောင်ကနေပြီးတော့စွန်ကိုလှမ်းអော်ပြီးလက်ခုပ်တီး6ထားကိုသားအကြီးကသူ့ခေါ်တဲ့ထင်ပြီးရေထဲဆင်းတဲ့အခါမှာအရှိန်အဟုန်နဲ့စီးဆင်းနေတဲ့ချောင်းရေကတိုင်မျောသွားလို့သူဟာတူရီဖြစ်သွားလမ်းမှာတွေပဲအားကိုးရတဲ့ခင်မွန်းယောက်ျားလူမမေသားငယ်လေး2ဦး3ယောက်ဆုံးရှုံးသွားတဲ့အခါမှာသူ့မှာဖြေစရာလေးကြံသေးတယ်အိမ်မှာအမေရှိတယ်အဖေရှိတယ်မောင်ရှိတယ်အဲ့ဒီအမေအဖေမောင်လေးနဲ့တွေ့ဖို့ကြိုးစားပြီးလာလိုက်တဲ့အခါမှာသူလမ်းမှာကြုံတွေ့ခဲ့တဲ့အမှန်တန်ကြီးမားတဲ့မိုးမုန်တိုင်းကြီးကလေမုန်တိုင်းတိုက်ခြင်းမိုးတွေရွာချခြင်းဆိုတာကြောင့်သူ့ရဲ့မိဘ2ပါးနဲ့မောင်လေးဟာအိမ်ပြိုကျပြီးတော့သေဆုံးသွားကြတယ်ဆိုတဲ့သတင်းကိုကြားလိုက်တဲ့အချိန်မှာသူ့မှာယူချုံမရစိတ်သောကဖြစ်ပြီးအယူတဲ့ဘဝကိုရောက်သွားခဲ့တာဖြစ်တယ်ဟောမြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့မှ
တောကကိုဖြေဖို့နီးလန်းကိုမြတ်စွာဘုရားကဟောကြားဆုံးမလိုက်မှသူဟာမိမိရဲ့စိတ်မူရင်းစိတ်ကိုပြန်ပြီးရရှိပြီးနောက်ဆုံးမှာတော့ယဟန္တာမကြီးဘဝကိုရောက်ရှိသွားခဲ့တယ်ပေါ့အဲ့ဒီလိုမြတ်စွာဘုရားနဲ့တွေ့လို့ဘုရားရဲ့အဆုံးအမတရားတော်တွေကိုအပြည့်အဝရတဲ့အခါမှာစိတ်သောကတွေကိုဖယ်ရှားနိုင်ကြဒီကနေ့ခေတ်မှာထိုကဲ့သို့သောကဖြစ်เสียတွေကျုံလာပြီဆိုရင်ထို့တွေရောဘယ်လိုစဉ်းစားကြမလဲญาတိပြဒနာနဲ့ကျုံရင်ဘောဂပြဒနာနဲ့ကျုံရင်ရောဂပြဒနာနဲ့ကျုံမယ်ဆိုရင်ထို့တွေရောဘယ်လိုသောကကိုဖယ်ရှားပြစ်ကြမလဲဘယ်လိုတားဆီးကြမလဲဆိုတာမြတ်စွာဘုရားရဲ့အဆုံးအမတစ်ခုကိုနာခံမှတ်သားပြီးတော့မိမိတို့ဘဝမှာလက်တွေ့ကျင့်သုံးနိုင်အောင်မှတ်သားထားပြီးဆင်ခြင်သုံးသပ်တတ်ဖို့လိုအပ်တယ်ပေါ့950ဇတ်ထဲမှာမဏိကုန္ဒလဇတ်ဆိုတာရှိတယ်အဲ့ဒီမဏိကုန္ဒလဇတ်350ဇတ်မြောက်အဲ့ဒီမဏိကုန္ဒလဇတ်တောကကိုဘယ်လိုထိန်းနေဆိုတာတောကကိုဘယ်လိုဖယ်ရှားတယ်ဆိုတဲ့ဤစနစ်ကိုရှင်းပြထားတာဖြစ်လို့မှတ်သားထိုက်တဲ့အရာတစ်ခုဖြစ်တယ်ပေါ့အဲ့ဒီတော့ကတောကကိုဖြည့်ရှင်းနိုင်တဲ့ပုဂ္ဂိုလ်ဟာနန်းကျဘယင်ဘဝရောက်သွားတော့လည်းပဲစိတ်တောကမဖြစ်တဲ့ဗာရဏသီမင်းရဲ့နှလုံးသွင်းကိုဘုန်းကြီးတို့တွေမှတ်သားထားကြအောင်ဖြစ်တယ်ကာတိတိုင်းနဲ့ကောသလတိုင်းဆိုတာဆက်ဆက်ပြီးတော့နေတယ်ဒီကနေ့ခေတ်မှာလည်းပဲကာတိလို့ပဲခေါ်တယ်ဗာရဏသီဆိုတဲ့နာမည်ကလည်းဒီကနေ့ခေတ်အိန္ဒိယမှာဗာရဏစီလို့ပဲခေါ်တယ်အဲ့ဒီမှာကာတိတိုင်းကကောသလမင်းကောသလတိုင်းကဗာရဏသီကဖြမတမင်းဗာရဏသီမင်းအဲ့ဒီယံပါယံခါကောသလမင်းကအနိုင်ရပြီးတော့လူရဲ့တိုက်ခိုက်တတ်တယ်ယံပါယံခါကျတော့ကောသလမင်းကာတိမင်းကအနိုင်ရပြီးလူရဲ့တိုက်ခိုက်တတ်တယ်ပြန်လှန်ဖြစ်တတ်အားကြီးတဲ့လူကအနိုင်ရအဲ့ဒီတိုင်းပြည်နှစ်ပြည်ဟာအနိကရှိသည့်အတွက်ကြောင့်ယံပါယံခါစစ်ဖြစ်နေရှိကြတယ်ဒီတစ်ချိန်မှာတော့ကောသလမင်းကကာတိကဗာရဏသီမင်းကိုစစ်ချေညာပြီးတော့ဗာရဏသီမင်းကိုဖမ်းလိုက်တယ်တိုင်းပြည်ကိုသိမ်းပြီးတော့ဗာရဏသီမင်းပိုင်ဆိုင်တာတွေအကုန်လုံးရယူသိမ်းပိုက်ပြီးတော့သူဟာဗာရဏသီဘုရင်မင်းကိုနန်းချချုပ်နှောင်ပြီးတော့နန်းချဘုရင်အဖြစ်ချုပ်နှောင်ထားတယ်ပေါ့အဲ့ဒီချိန်မှာစဉ်းစားကြည့်ဒီဗာရဏသီမင်းဟာစီးစိမ်ဥစ္စာတွေအားလုံးလူရက်ခံရရုံမှာကသူ့ဘက်ကဆွေတွေမျိုးတွေဖမ်းခံရလို့တပ်ဖြတ်ခံရရုံမြမကသူကိုယ်တိုင်လဲနန်းကျဘုရင်ဘဝနဲ့ထောင်နှန်းဆန်နေရတဲ့အနေအထားမျိုးရောက်တယ်ဘယ်လောက်ပဲစိတ်သောကဖြစ်မလဲဆိုတာစဉ်းစားကြည့်ပေါ့အဲ့ဒီစိတ်သောကဖြစ်လာတာသူဟာစိတ်ပူเสียကောင်းတဲ့တောကဖြစ်เสียကောင်းတဲ့အခြေအနေဆိုးကြီးထဲမှာတောကမဖြစ်အောင်ဘယ်ပုံထိန်းသိမ်းခဲ့တယ်တောကကိုဘယ်လိုဖယ်ရှားပြီးတော့စိတ်နှလုံးအေးချမ်းစွာနေနိုင်တယ်ဆိုတာကိုမှတ်တမ်းတင်ထားပြီးသင်ခန်းစာယူဖို့ဟောကြားဆုံးမထားတဲ့စာတကဇလန်တစ်ခုကဖြစ်တယ်ပေါ့အဲ့ဒါလိုဗာရဏသီမင်းကြီးဟာနန်းကြဘုရင်ဘဝရောက်ပြီးတော့ဒီထောင်နှန်းဆန်နေရတဲ့အချိန်မှာသူဆုံးရှုံးနေနာခဲ့တာတွေအတွက်စိတ်ထဲမှာကြံတွေးမနေတော့ပဲနဲ့သူဟာသမထကျင့်စဉ်တစ်ခုကိုကျင့်ပြီးထောင်ထဲမှာနေရတော့လည်းပဲသမထကျင့်စဉ်နဲ့ဆံရသည့်ထိအောင်သူဟာတရားဓမ္မနှလုံးသွင်းပြီးတော့နေလိုက်တာအဲ့ဒါနဲ့ထောင်ထဲနေရတယ်ဆိုတဲ့ချက်တဲမှုစီးစိမ်ဥစ္စာတွေပျက်စီးဆုံးရှုံးသွားတယ်ဆိုတဲ့အပေါ်မှာတွေးတောပူပန်မှုတွေတခုမှမရှိတော့ဘဲနဲ့သူဟာစိတ်နှလုံးအေးချမ်းစွာ
ဘာတစ်ခုမှမပူပဲနဲ့ကြည်ကြည်လင်းလင်းဝမ်းပန်းတတ်တာတာမန်နေချအတိုင်းစိတ်ပြက်လက်ပြက်မရှိပဲနဲ့နေနိုင်တယ်အဲ့ဒီလိုနေနိုင်တာနဲ့ပတ်သက်ပြီးတော့ရန်သူဖြစ်တဲ့ကောသလမင်းကသူထောင်သွင်းအကျဉ်းချထားတဲ့ဗာရတတိမင်းရဲ့မျက်နှာအသွင်ကိုကြည့်ပြီးတဲ့အခါမှာဒီလောက်တောင်စစ်လဲရှုံးတယ်ပစ္စည်းဥစ္စာတွေလည်းသိမ်းခံရတယ်သူ့ဘက်သားတွေလည်းအသက်ခံလဲရတယ်သူကိုယ်တိုင်လည်းနန်းချဘရင်မွားနဲ့ထောင်နှန်းဆန်းနေရတယ်ဒါပေမဲ့သူဟာအပြုံးမပြတ်ပဲစိတ်သောကဖယ်ရှားထားနိုင်တာဘာကြောင့်လဲဆိုသူသိချင်းအဲ့ဒါလို့ကြီးမားတဲ့ပျက်စီးဆုံးရှုံးမှုနဲ့ကြုံတော်လည်းပဲဗာရဏသီမင်းကြီးဟာသူဟာစိတ်သောကဘယ်လိုအတွေးနဲ့ဖယ်ရှားသလဲဆိုတာသူကပြန်ပြောပြတာရှိအဲ့ဒီပြန်ပြောပြတာလေးကိုသင်္ကန်းစာအဖြစ်မှတ်ယူထားပြီးတော့စဉ်းစားဆင်ခြင်တတ်ဖို့မြတ်စွာဘုရားကအဲ့ဒီဇာတကစရိုဒီထဲမှာဇာတကဝတ္ထုတွေထဲမှာဗာရဏသီမင်းကြီးရဲ့စိတ်သောကဖယ်ရှားတဲ့နည်းစနစ်ကိုဟောကြားထားခဲ့တာဖြစ်တယ်ပေါ့သူဟောကြားမြတ်စွာဘုရားဟောကြားတဲ့အတိုင်းဗာရဏသီမင်းဟာဘယ်လိုတွေးတောဆင်ခြင်ခဲ့သလဲဗာရဏသီမင်းကြီးရဲ့အပြုံးမပြတ်နေနိုင်တာနဲ့ပတ်သက်ပြီးပထမကောသလမင်းကမေးမြန်းတယ်သူမေးတဲ့မေးခွန်းကဘာလို့ဆိုရင်စီနောပထပ္ပံမဏိကုန္ဒလံစအေးဗာရဏသီမင်းကြီးဟာသူပိုင်ဆိုင်တဲ့မြင်ရထားတွေသူပိုင်ဆိုင်တဲ့အရာတွေတန်ဖိုးရှိတဲ့ဖရမယားနှရောင်းတွေသူ့ရဲ့ပိုင်ဆိုင်မဲ့ယရနာတွေအားလုံးဟာသူအသိခံလိုက်ရတော့ဆုံးရှုံးသွားပြီတိုင်းပြည်ကြီးလည်းဆုံးရှုံးသွားပြီအားလုံးရန်သူလက်ထဲမှာသူဟာဆုံးရှုံးနစ်နာမှုတွေနဲ့ကြုံသွားရတယ်ဥဒ္ဒေသဓာရေသတထေဝစီနောသားတွေနော်ကျင်ယာတွေအားလုံးဟာသူဟာဆုံးရှုံးသွားတယ်အားလုံးဟာအဖမ်းခံလိုက်ရတော့အားလုံးဟာဒုက္ခရောက်ပြီးသားတဲ့ကွယ်မရတဲ့ကွယ်ဆိုတာဖြစ်သွားတယ်ပေါ့တပေတုဘောကေတုအတေတကေတုသူပိုင်ဆိုင်တာမှန်သမျှဘာတစ်ခုမှမကြံအကုန်လုံးကောသလမင်းကသိမ်းယူလိုက်တာဖြစ်တယ်သူ့မှာလက်ဖွားခြေဖွားပဲကြံတော့အဲ့ဒါလို့ရှိသမျှပစ္စည်းတွေအကုန်လုံးအသိမ်းခံလိုက်ရအဲ့ဒါလို့အသိမ်းခံလိုက်ရလို့ပျက်စီးမှုတွေများစွာကြုံပြီးလူကိုယ်တိုင်ထောင်နှန်းဆန်းနေရတဲ့အချိန်မှာကတ္တမနတန္တပတိတောကကလေးတကယ်ကိုစိတ်ပူစရာကောင်းတဲ့အချိန်တောကပြန်ဖြစ်เสียအချိန်မှာဘာဖြစ်လို့စိတ်ထဲမှာမပူပဲနဲ့အပြုံးမပြည့်နေနိုင်တာလဲလို့ကောသလမင်းကကာတိဘုရင်ကြီးကိုမေးတဲ့အခါမှာဗာရဏသီကာတိဘုရင်ကြီးကဘလို့ဖြေတုံးဆိုသူ့အတွေးလေးဓမ္မမှတ်သားစရာကောင်းသူကဘလို့စဉ်းစားတော့လို့ဆိုတော့ပုပ္ပေဝမစ္ဆံဝိသဟန္တိဘောကဒီဝဲဖြစ်ဖြစ်ကိုပိုင်ဆိုင်တာတွေရှိတယ်အိမ်ယာရွှေငွေယရနာကိုပိုင်ဆိုင်တဲ့ပစ္စည်းတွေအဲ့ဒီပိုင်ဆိုင်တဲ့ပစ္စည်းတွေဟာဒီပိုင်ဆိုင်သူကိုမသေးခင်ဆုံးခွာသွားတာတွေလည်းရှိတယ်ဒါကဘာလို့ဆိုရင်ကိုပိုင်ဆိုင်တဲ့ပစ္စည်းတွေအသိခံလိုက်ရတာတို့ကိုပိုင်ဆိုင်တဲ့ပစ္စည်းတွေမီးထဲပါသွားတာကိုပိုင်ဆိုင်တဲ့ပစ္စည်းတွေရေထဲမှာပျက်စီးသွားတာတခိုးရမြလူရခံလိုက်ရတာတို့အဲ့ဒါမျိုးဟာပုပ္ပေဝမစ္ဆံဝိဇဟန္တိဘောကစီးစိမ်ဥစ္စာတွေကရင်လေအရင်လူကိုဆုံးခွာသွားကြပြီကိုပိုင်ဆိုင်တဲ့ပစ္စည်းတွေအလုံးဟာကိုယ့်ကိုဆုံးခွာသွားကြတယ်မစ္ဆောဝါတေပုပ္ပတရဇဟန္တိ
Don't hope busy outside go, Luga and some quadra. Eat the chose solution. When the machana do leve a Syrian shibiro, Midasu, social dwaja, this son dwaja, Erajaro, to chana the Minari, to detain tabiro. Pawago, son that dwara. Era Misowati Ubadaran Sahandi Solore de Vega Pisiga dole Lugo song Luga dole Pisigo song Lune Pisia Dinamua Loebiro Peroma Oza Quemamshi Oza Quera Dinamio neve Oza Quedo but the web ship the nature no Pisiga dole, Lugo son, Luga dole, Pisigo son, so be. Send that senior like Messi, Ludai ha, no? Tea needed, Pisios are the social shit. Luga dole, Pisios ago son, Pisios ago dole, Lugo son, bio. Quequa, all the baby, pity, so that Loka the wow, sending Senatia. Ero. Pisi by Sene Bogo Aleve Tawara Mogu, to by net Pisidia le Tawara Mogu, the Kanam Yada, by Sine look Yoara repeated. A chimney, Pisidigo, Tabi Diam, Domo Pisidiga dole go, Quedon 9 days, so the body out. Singing Gumu, singing Tonachi. Atta Tata, Moki no Kamaka. Luchin Ziarigo Luchin Date Taman Pukuriha Peya Vepi, Sising Osaria Luga Lemamievu, Kupai Sine Pisidia Lemamievu, Pisi by Sanuga Le Tauram Hobu, Tajamulu, Peluve Pipi, the need to change allusion. Kupisidia le, Kunek Quedome, Kugadole, Pisidi Tabi Tratome, so Ani Tavio to go. Ekan data, Yeji Lakamaloe, Jonyaya Mave Sure, a duiha, Manganet, do the cool pit. Eri a duine, Toga, Pesalo Yare, Rusulu. No, Tatama, Natosa, Mahan Toga Kali. Tea the body go. Abian Lan, the full letter, singing Tonda Tadi Dredja, Tuha. Toga Mapsipure, Pisi Osaga dole, Nago Some, Naga dole, Pisi Osago Sombayame, Nane Pisi Sura, the Kuma Miera Mashivulu, Di Amandeago, singing Tonda Champion, the Lone Twin singing Ta Champion, Toga, to a Chutin Viro, Mapseo, Handa Besata Nine. Da Lully, no? Lully sends a tapu. Lully sends a tally to a job. Flophe Doka Yao, Flophe, social Ninamurine, Jojo. Doka yet, the Baba Diao singing don't that be there, Kama. So ye Doka, Genera, Peshapi Nagere, to soda, no? Awaya, Maranati, Kati Miniha. Tu Yenema Yao needed Doka. Tu go in Nanja Boa Yawabi, Piasi social muri, Chiche, Joyado leve. Say Ile, Taunema, Nina, Tea a duty chow, Mankane, Mieni chow, Nina Chete, Tugo, Fancy Tare, Kodra Menigo, Shimbia Gera. Taha, Letry Abje, Poiro the Rele, singing don't that beat up. Thing answer you are made. A dream, Mamma Chete. Tu sends out only the cook, set beat up your day. No. Logaji Abe Yama Mameu Soran and Padaviro. Tu set beat up a little your so. Uditi Apurati Witi Sa Sando. Atan Tapitoana Paleti Turio. Lurai do it Jarabe. Counting up. Lavi Chayma Teton Lare, Lavi Wani. This is there, Nanabaima Tropolare, Ne Beyaha Tawra, Shidales, Senachi, Neha, Twella Bide Kama.
အနောက်တောင်ဆုံးကိုဝင်ရောက်ပြီးတော့ပျောက်ကွယ်သွားတာပဲလောကကြီးကိုအလင်းပေးနေတဲ့နေမင်းကြီးဟာလည်းပဲပေါ်လာပြီးတဲ့နောက်ပျောက်သွားတယ်ဆိုတဲ့လောကရဲ့သဘာဝကိုမလွန်ဆန်ဘူးလာပြီးနေမှာထွက်ပေါ်လာတဲ့လာပြီးဝန်းကြီးဟာလည်းပဲထွက်လာတဲ့အချိန်ကနေစပြီးတဖြည်းဖြည်းနောက်ဆုံးမှာပျောက်ကွယ်သွားတာပဲဆိုလိုတာကသင်္ခါရတရားဆိုတာဘယ်ရာမှမမြဲဘူးဖြစ်လာပြီးရင်ပျက်စီးခြင်းနဲ့ဆုံးသတ်တယ်နေဟာထွက်လာခြင်းဝင်ခြင်းမှာပဲအဆုံးသတ်မယ်လဟာလည်းပေါ်ထွက်လာပြီးတဲ့နောက်ပျောက်ကွယ်သွားခြင်းမှာပဲအဆုံးသတ်တယ်ဆိုတဲ့ဒီအတွေးမျိုးလေးကိုတွေးပေးတာပေါ့နော်ဝိထိတာမယတတ္တုကလောကတာသူပြောပြတာသူကိုဖန်ဆီးချုံနှောင်ထားတဲ့မင်းကိုသူပြောတာငါဟာလောကကြီးရဲ့သဘာဝကိုသိထားတယ်တဲ့လောကကြီးရဲ့သဘာဝကိုငါသိထားလောကကြီးဆိုတာဘယ်ရာမှမတည်မြဲဘူးဖြစ်လာပြီးရင်အပြည့်ဆိုတာရင်ဆိုင်ရမှာဖြစ်တယ်ဆိုရက်လောကကြီးရဲ့သဘောကိုငါသိထားပြီးဖြစ်တယ်တတ္တမဟာနာသောစာမိတောကကဒါကြောင့်မို့တောကဖြစ်เสียအချိန်နဲ့ကြုံတော့လည်းပဲငါဟာတောကလုံးဝမဖြစ်ဘူးလို့ရဲရဲဝံ့ဝံ့ဖြေဆိုနိုင်ခဲ့တာပဲဖြစ်တယ်ဟောအေးယာရုအာနာစိစိန်ဥစ္စာတွေကိုလူယူပြီးတော့ပိုင်ဆိုင်တဲ့ဘုရင်ကြီးကိုထောင်သွင်းအကျဉ်းချထားတဲ့ကောသလမင်းကြီးဟာကာတိမင်းဗာရဏသီမင်းရှင်းပြတဲ့စကားကိုကြားရတဲ့အခါမှာသူဟာသူ့အမှားကိုဝန်ချတောင်းပန်ပြီးတော့ဗာရဏသီမင်းကြီးကိုပြန်ပြီးတော့သူ့စည်းစိမ်ဥစ္စာတွေကိုပြန်လီအနှင်းပေးတယ်လို့ဒီထဲမှာဆိုထားတယ်အဲ့ဒီမှာဗာရဏသီမင်းကြီးကကာတိဘုရင်နဲ့ပတ်သက်ပြီးတော့ကောသလမင်းနဲ့ပတ်သက်ပြီးတော့ဆုံးမဩဝါဒဆက်ပြီးတော့ပေးတယ်လောကမှာအုပ်ချုပ်တဲ့ခေါင်းဆောင်ပုဂ္ဂိုလ်မင်းဆိုရာဇာဆိုတာဟာဒီစင်စင်ဆာဆာလှုပ်တဲ့နယ်ဆိုတာကိုပြောဘာကြောင့်ကောသလမင်းကကတိတိုင်းကိုဝင်ရောက်ကျူးကျော်တိုက်ခိုက်ရတယ်လေလို့ဆိုလို့ရှိရင်ဗာရဏသီမင်းရဲ့အမှုတန်းအမတ်တယောက်ဟာဗာရဏသီမင်းကြီးရဲ့နန်းတွင်မှာမဟုတ်တာလုပ်သည့်အတွက်ကြောင့်ဟောက်ပြန်မှုတွေကြောင့်ဗာရဏသီမင်းကြီးကသူ့ကိုယာရုချပြီးတော့ယာထုဖြုတ်ပစ်လိုက်တာကိုအညှိုးထားပြီးကောသလမင်းထံဝင်ရောက်ခစားပြီးဗာရဏသီမင်းကိုတိုက်ခိုက်လူမင်းကိုနမ်းချပြီးတော့သိမ့်ပိုက်ဖို့သွေးဆောင်ဖြားရောက်ပြီးသူကဥဆောင်ပြီးတော့လှုပ်ခဲ့တာဖြစ်တယ်ဗာရဏသီမင်းကြီးရဲ့အကျိုးအကြောင်းတွေကိုအလုံးသိတယ်ဗာရဏသီရဲ့ရှိုးဝဲချက်တွေအလုံးသိတယ်သူကဥဆောင်ပြီးတော့စစ်ပွဲကိုဆင်နွှဲပြီးဗာရဏသီမင်းကိုအကျဉ်းသားအဖြစ်ကိုပုတ်ပေးခဲ့တာဟာအဲ့ဒီရံဘက်လှုပ်တဲ့အမတ်ဆိုးကြောင့်ပဲဖြစ်တယ်ပေါ့ဒါကြောင့်မို့ဒီလိုစိတ်နေသဘောထားတွေမှန်ကန်ပြီးတော့မြင့်မြတ်တဲ့ဗာရဏသီမင်းကိုသူဟာနမ်းချခဲ့တာမှားယွင်းတယ်လို့ဆိုပြီးသူကသူပြန်လေတောင်းပန်ပြီးတော့ထီနန်းကိုပြန်အပ်ပြီးပိုင်ဆိုင်သမျှကိုပြန်လီရခင်တိုင်းပေးခဲ့တာဖြစ်အဲ့ဒီအချိန်မှာမင်းနှစ်ပါးဟာသစ္စာဂရိပြုပြီးတော့ဗာရဏသီမင်းကြီးကပညာရှိပိပိတတကောသလမင်းကိုသူကဆုံးမဩဝါဒပေးတယ်အဲ့ဒီဆုံးမဩဝါဒပေးတာဟာလောကလူသားတွေအလွှာအလုံးအတွက်ပေးတဲ့ဆုံးမမှုမျိုးပဲဖြစ်တယ်အဲ့ဒီဆုံးမဩဝါဒတွေကဘာတွေတုံးဆိုသူဆုံးမပုံလေးကကြည့်နော်အလတောဂိဟိကာမဘောဂိနတာရုအရာတိထောင်လူပေါ်မှာနေတဲ့ပုဂ္ဂိုလ်တွေဟာအလုတ်ကိုင်မလုတ်ချင်ဘူးပြင်းနေဆိုရင်မကောင်းဘူးဘယ်တော့မှတိုးတက်မှာမဟုတ်ဘူးတဲ့ဒါကြောင့်မို့မိသားစုဘဝမှာနေတဲ့ပုဂ္ဂိုလ်ဟာမပြင်းရဘူးကြိုးစားအထောက်ရမယ်နေစဉ်နဲ့အမျှအလုတ်လုပ်ရမယ်
ရှိုးစားအထုတ်တဲ့နဲ့လုံလဝိရိယရှိရမှာဖြစ်တယ်အတ္တညတောပပစ္စည်းတောနတတုမိသားစုဘဝကိုဆုံးလွတ်ပြီးတော့ကိုယ်တဏ္ဍာမှာရှိတဲ့မကောင်းတဲ့အညစ်အကြေးတွေကိုရှင်းထုတ်ဖို့ကြိုးစားနေတဲ့သူတော်စင်သူတော်မြတ်ဒီပုဂ္ဂိုလ်တွေဟာစောင့်စည်းမှုမရှိရင်မကောင်းဘူးတဲ့ဆိုလိုတာကလူဆိုတာအလုပ်ကြိုးစားရမှာဖြစ်တယ်ယဟန်ဆိုတာဟာစောင့်စည်းရမှာဖြစ်တယ်အပြောဆိုနဲ့ပတ်သက်လာရင်လည်းစောင့်စည်းရမယ်အပြုအမူနဲ့ပတ်သက်ပြီးတော့လည်းစောင့်စည်းမှုရှိရမယ်ယဟန်ပိပိသဒစောင့်စည်းစည်းတိတ်ခါနဲ့နေထိုင်ရမယ်လို့ဒီလိုဆိုလို့ရပေါ့နောက်တစ်ခုကတော့ရာသာနတာဓုအနိတ္တမကာရီတိုက်ပြည်အုပ်ချုပ်တဲ့မင်းဆိုတာဟာမစင်မစားမလုပ်သင့်ဘူးဘယ်လုပ်ပဲလုပ်လို့ဆင်ញင်စဉ်းစားပြီးတော့မှလုပ်သင့်တယ်မဆင်ញင်လုပ်လို့ရှိရင်အလုပ်ကိစ္စတွေဟာမှားယွင်းသွားနိုင်တယ်ပေါ့ဒါကြောင့်မို့မစင်မကျင်မလုပ်သင့်ဘူးလို့ဒီလိုဆိုယောပဏိတောကောရနောနတာဓုသောနတာဓုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာထိကနေရှိစိတ်ဆိုးတတ်ရင်မကောင်းဘူးတဲ့ဒေါသအမျက်မထွက်ရဘူးဒါကြောင့်မို့ပညာရှိအမျက်အပြင်းမထွက်ရဘူးလို့ဆိုလို့စိတ်မဆိုးရဘူးအဲ့တော့အလွာအသီးသီးကိုဆုံးမတဲ့စကားပေါ့တာမန်မိသားစုဘဝမှာနေတဲ့လူတွေဟာမပြင်းရဘူးကြိုးစားအထောက်အမယ်ယဟန်ဘဝရောက်ရှိနေကြတဲ့ယတိယဟန်ဘဝမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေဟာစောင့်စည်းမှုရှိရမယ်စောင့်စည်းမှုရှိရမယ်တိုင်းပြည်အုပ်ချုပ်တဲ့မင်းတွေဟာဘာလို့အမတ်တမဲ့မဆုံးဖြတ်ဖဲနဲ့တည်တည်ချာချာလေးလာစူးစမ်းဆင်ခြင်ပြီးတော့မှလုပ်တဲ့နေပညာရှိဖြစ်လို့ရှိရင်ထိကနေရှိစိတ်ဆိုးတာမျိုးမဖြစ်စေရဘူးလို့ဒီလိုဆုံးမဩဝါဒပေးပြီးတဲ့အခါမှာကောသလမင်းကြီးကိုထပ်ပြီးတော့တတိပေးတဲ့စကားကဘာတော့လို့ဆိုလို့ရှိရင်နိတ္တမခတ္တိယောဂိရာတိုင်းပြည်အုပ်ချုပ်တဲ့မင်းဆိုတာဘယ်တော့ပဲဖြစ်ဖြစ်အရာခတ်သိမ်းမှုကိုယ်တိုင်စူးစမ်းလေ့လာပြီးတော့မှဆုံးဖြတ်ရမယ်လုပ်ရမယ်တစ်ဖက်သားပြောတာနဲ့ထားမလုပ်ရဘူးအားလုံးဟာလောကမှာဘုရင်ကိုခေါင်းဆောင်တူကိုကပ်ပြီးတော့ဒီအခွင့်အရေးယူတဲ့ပုံကိုယ်တွေကအများကြီးရှိတယ်သူတို့ပြောစကားနဲ့လက်ခံပြီးတော့မဆုံးဖြတ်ရဘူးမိမိကိုယ်တိုင်ဆင်ញင်သုံးသပ်ရမယ်လို့ဆိုလိုတယ်နိတ္တမခတ္တိယောဂိရာတိုင်းပြည်အုပ်ချုပ်တဲ့မင်းဟာဘယ်အလုပ်ကိုလုပ်လို့တည်တည်ချာချာစစ်ဆေးဆုံးဖြတ်ပြီးမှလုပ်တဲ့နေလုပ်ရမှာဖြစ်တယ်နာနိတ္တမထိတံပတိဘယ်တော့မှမစင်စားမဆင်ញင်မဲနဲ့အစောတလဲအမိတ်ချမှတ်တာမျိုးလုပ်ကြံဆောင်ရတာမျိုးမလုပ်သင့်ဘူးတဲ့နိတ္တမကာရိနောရာဇယတောကိဋ္တိသဝတ္တတိဘယ်ကိစ္စပဲဖြစ်ဖြစ်ဆင်ခြင်တုံတရားနဲ့ပြောရင်လည်းလက်လွတ်စပယ်မပြောဘူးလုပ်ရင်လည်းလက်လွတ်စပယ်မလုပ်ဘူးအလုံးတည်တည်ချာချာစိတ်စိတ်ဆက်ဆက်ပြောရင်လည်းပြောသင့်မှပြောတယ်လုပ်ရင်လည်းလုပ်သင့်မှလုပ်တယ်အတိညာနဲ့ဆင်ခြင်သုံးသပ်ပြီးမှလုပ်တဲ့ပုဂ္ဂိုလ်ဟာအချမ်းရံစည်းစိမ်ခုံသတင်းတွေဟာတိုးတက်လာနိုင်ပါတယ်ဒီဘဝတွေမဲ့ကြီးပွားတိုးတက်နိုင်ပါတယ်လို့သူ့ကိုဖမ်းဆီးပြီးထောင်သွင်းချတဲ့ရန်သူမင်းကိုဗာရဏသီမင်းကြီးကအခုလိုဆုံးမဩဝါဒပေးခဲ့တာဖြစ်တယ်ပေါ့အဲ့ဒါဟာလောကမှာလိုက်နာကျင့်သုံးရမယ်ဒီသင်္ကန်းစာတစ်ခုပဲဖြစ်တယ်ဒီဇလန်းကိုမြတ်စွာဘုရားဟောပြီးတဲ့အခါမှာဗာရဏသီမင်းကိုနန်းချကျူးကျော်တိုက်ခိုက်ခဲ့တဲ့ကောသလမင်းဟာတခြားပုဂ္ဂိုလ်မဟုတ်ဘဲနဲ့ညီတော်အာနန္ဒာတစ်ချိန်တုန်းကညီတော်အာနန္ဒာအလောင်းပဲဖြစ်ခဲ့တယ်
Sesa Sinyan Pit, Tokago, Peshan Nine, a Biomabian Nine, Paranadi Miniaro. Yes, I'll be alone over Pitelu, Satogo, Tilu, Bombiro, yes, I'll be a Hojasoma. Hawasura, Senachi, Hawasura, the Une de Uha, Apiana, Yamayanka, Yandu Pilai, Yanka, Mesu Pilai, Yamayanka, La Pap Pilai, Yamayanka, a minute, a me Pilupi, Elu, Hawasura, and the Arema, Chenle Nichara Pit. Chenle Nichara Piti Dredja, do Dikanyan Kuno Chen Surane, E. Dibuama. Ngaroha, Shandu Sura Pindi, the Chenonga, Midasu, my pitching picket, my pit. Eminent Shiliare, Powakaima, Mimi for Migim Mepure, Amudami, Pagim Mepure, Amuda, Yigo Monoma, Matobure, Poco, Meshibu, Russo. Tadamu, Duboma, Mondi Chen, so they say David Harvey, met at their way, chicken look. Do Boma do Mita Tabi, Sasa Nanyame solution, Loga Jiha, Yen Jan Doma Piti. E, they are chicken, do not break that bono. Maybe Tanama, Sitoka Sulamia, Pilla Gelushin, Akulu Mangane, Senza Murine, Senza Jayama Pite, Pisiosa, Sonshonu, Jonade, Kamuma Swing, E. Loga ji de Waha Mamebu, Pisiga dole, Lugo son, Luga dole, Pisigo son. Dinamua, the Mumue, Chilla Mave Pite. Gaunga, Nivini Hale, Portella Bie, Pioque Doarabe, Lamini Hale, Portella Bio, Pioque Doarabe, Loga ye the Wawa, Chippy in Pietore Sure, Loga the Wawa die. Daddy would like be your say Doga Yauni Lucy. To the river. Pulu, Sonai, Mahopu, Saydoga Yasia, Mahopulu. Magane, a duty, Dweeby, singing Tonda Champion, Toga, Peshapian, and Pipani. They are chicken, there was a break that bono. Mimiro Yen and Alonema, Pulaunet, Toga, Tinifi, Shocha Navi. Now so, Toga, Lomiao Nile, Nisenegaro. The David and Jensen, Maggie Sheba, Jendiao, Jinjan, Ato Chenam, Chitty. Maggie Sheba, Jendiao, Jinjan, Joko, Ato Chimpi, Shinrema, Seated Toga, Nevango, Ayo Bubido, Mediane, Loa, Peshala, Navi, Swing, Pede, Bello, Kakene, Jonjo, Bello, Sonjo Murine, Jonjo, Toga, Sura, Peroma, Mapito, Yabura, Soma, Diaro, Rida, to the Riha. Toga, a Mipiati Tia, Wibadana Jengo, Jinjan Yoko, Ato Chimpi, Peshajaya Mapite, Look, Gozi, the Wajabi, Yaburaya, Soma, Lina, Jendon, and Yabasi, Gondadi. Meda Boya, Tadawamya Swa, Piyangwa. Chanda Javadi, Tadwa Myaswa, Piyangwa, Chanda Javadi, Medayi Jan, Dongapshan, Ninjan Javadi, Tashi Jama, Sichana, Doya Sanda Pivadi, Polanda Dukha Pingaza, Mita Bone Du Dingama, Manodara Di Davidam Pawayan Du Dukanaka, Mita Bone Du Dingama, Subambu Amidada, who Yam you Bawing, Willa Mene, Yoni Shayo, Bonsoya Jenyo. Davidan Jume Odo, Lodo Miazwa, Dadwa Doi, Banodra, the Yapshusin, Ichilin, the Yizin Pitin, Sinalodi, Hudo, Ye, I need a drain night.
Dukkha Bingada Sintavara Ivya Chinda Daya Buena Chanda Dukkha Divudo Kumudra Javanudi Holanda Wanda Shemu Wumong Chinu Wejo Pupwenya Goni Pive Dukkanaga Li Auli De Yoshet Timbia Bididi Hudo Yananodi Bawayandu Gong Zwametwe Chaila Yidija Vase Kong the Dee